အရှင်မြတ်ရဟန္တာလိုကိုယ်ကိုတမောက်ထံရှက်ထားလေရှိသေးလားဗျာဖြီးဒီဥဒ္ဒဘတရားရဟန္တာမရှိသင့်ဘူးထင်လားဖြီးဒီဥဒ္ဒဘကိုရဟန္တာမြင်သွားတာဗျာအဲ့ဒါကြီးကိုကင်ထားတာမဟုတ်တော့ကင်တော့ဒီဖြစ်စီမကင်သာသည်အရှင်မြတ်ရဟန္တာမဟုတ်ဘဲနဲ့ဒီကြောင်းလည်းဘယ်လိုသိလဲဩအရှင်မြတ်အနုမာနနဲ့ဘုရားဟောခဲ့ပြီပဲလေဘုရားမဟုတ်ခဲ့လေပြောအဲ့သူကျမ်းစာအစုံမှာတော့ရှိနေမှာပါဟဲ့အထောက်ထားပျက်တင်တော့မဟုတ်လားအဲအဲ့အထောက်ထားကိုပြမယ်ဆိုရင်တော့ပြနိုင်မှာအခုစားပြီးတော့အထောက်ထားပြဖို့လာတာမဟုတ်ဘဲနဲ့အဲအရှင်ဘုရားရဲ့တရားဟောတာအဓိကရည်မှန်းပြီးတော့လာခဲ့တာဖြစ်တဲ့အတွက်အဲတပည့်တော်အရှင်ဘုရားစီကတည်တင်တဲ့အဲရန်တော်မှာအဲကိုယ့်ရဲ့ဥစဉ်ရှိရမယ်ဥစဉ်ဆရာရှိရမယ်နေတည်ငြိမ်းရမယ်အဲဒါမျိုးလေးတွေသိချင်တာပါအဲ့ဒါတရားနဲ့ပတ်သက်မှုကဒါတွေသိချင်တယ်ဆိုတော့တခြားသောဆရာတွေဆရာတော်ကြီးပြောမယ်ဆိုလို့ရှိရင်ชาวดอสยาโรยชื่อเมย์โหนอกเป็นก็มีชื่อชื่อตะเกียวนี่เนี่ยก็เอาลุบๆได้ตัวนี้พอดิถ้าแล้วปัดตัดไปลุบออกมั้ยถ้าแล้วปัดตัดไปแล้วซ้อมชาวเตียเนี่ยปะเต็งไม่ลุบออกหรอกสู้อยู่สู้เกี่ยวกับซีซั่นชื่อเตียเนี่ยปัดตัดไปแล้วลุบออกมั้ยถ้าแล้วลุบออกมั้ยสู้เกี่ยวกับซีซั่นชื่อไอ้หลูชื่อผู้ชื่อเลยสู้น่ะก็บาเจ้าอัญญ์พระไอ้หลูป้ายชาถ่าล่ะเลยเปียသာသနာမှာပြောမယ်ဆိုလို့ရှိရင်တန်ရှင်းဖို့လိုတယ်။တရားသူတရားလို့လို့ဖို့လိုတယ်။လောကီလို့လောကီလို့လုံးမယ်ဆိုရင်ပုဂ္ဂိုလ်လောကီလို့အဲသူတရားမြတ်တာဆိုလို့ပေါ့။ဒါတပိုင်းနှစ်ခုလုံးလုံးမယ်ဆိုလို့ရှိရင်ဆိုးဆိုးအောင်လို့ပြောရတဲ့စကားလုံးတရားစကားလုံးကိုမသိနိုင်ဘူး။မသိနိုင်ရလို့သူပြောတာအချင်းကုန်တော့ပေါ့လေ။ဟုတ်ဘူးလား။ဒီမှာဗျာတပည့်တော်ကမသိနိုင်တော့လဲသိနိုင်အောင်ကြိုးစားပြည့်စုံခြင်းတို့အခုလိုလိုက်လာတာပါဆိုတော့ဟိုတပည့်တော်ကအဲအရှင်ဘုရားတို့ကြောက်ဖျားတွေ့ရနေတိတ်မဝေးပါဘူးသူအဲ့နာမှာကြောင်းလေးနဲ့နေတာပါဒါမှ Facebook မှာအရှင်ဘုရားရဲ့ရဟန္တာဆိုတော့ကိုကိုကိုဝန်ခံတယ်လို့တွေ့ရတော့ဒါသိကြအောင်မေးကြည့်တာပါအရှင်ဘုရားကိုကိုတော့ရဟန္တာလို့ဝန်ခံထားတယ်ပေါ့ဝန်ခံထားတယ်ဆိုတာဒီလူရဲ့ဝန်ခံခဲ့တာအောင်မရဆရာတော်တွေဝန်ခံခဲ့တာဒါပထမအဲ့တော့ဆရာတော်တွေဝန်ခံတော့အရှင်ဖျားကိုမပြောဘူးလားဖျားဘလူတွေဘလူတွေမစည်းစစ်ဘူးလားမမေးမြန်းပြီဘူးလားအဲ့တော့အကြောင်းသိရင်ဆရာတော်တွေစီတော့တင်နေမှာဘူးလားဒီမှာအခုမှအရှင်ဖျားရဲ့မူရင်းလိပ်စာသိရလို့ပါဖျားအဆရာတော်စီတော့ကြည့်လိုက်ပေါ့လေနော်ဒီမှာဒီမှာကျောင်းလေးသိသွားပြီဆိုဆရာတော်စီတော့ကြည့်ပြီးတော့အဲ့မှာဘလူမျိုးတရားတွေမြေတရားစစ်စင်းမှုတွေရှိကြတယ်အတိုင်းသိအောင်ပါဘောလေဟုတ်စာရီရောလိုက်ခဲ့သေးလားဗျာယန်တရားနဲ့ပတ်သက်လို့စာရီရောလိုက်ခဲ့ပါသေးလားလိုက်ပါဒီမှာငယ်လက်ကြီးဒီမှာစီရလိုက်တာလားဘလူလိုက်ခဲ့တာလဲဗျာတင်းကျူတွေလိုက်တာလဲဝင်းကြီးတွေလိုက်တာဒါတွေပဲလိုက်ဘယ်ဒီမှာလက်ခဲ့ရလဲဗျာဘယ်ကျောင်းနေမှာရမဲသိန်းနဲ့အဲမော်ပြောင်းရမဲသိန်းကဥက္ကဝလာကျောင်းလားဗျာထန်းတွင်တော်ရပြောလာလို့မဟုတ်ပါဘူးရမဲသိန်းဆိုတာဟောကြီးစီမီကတောင်းဆိုတော့တောင်းနေတာရှိတယ်အဲအဲ့တော့ဆိုတော့တပည့်တော်ကဟိုအရှင်ဘုရားရဲ့စောင်းကလေးတွေမှာဖတ်ကြည့်တဲ့အခါမှာအဲ့လိုပေါ့အရှင်ဘုရားပထမဆုံးရည်စားနဲ့အဲကွဲရလာအဲဒုံလဘဝင်ရနေပြီးတော့ထွက်တော့မရအောင်မထွက်တော့ဘူးဖြစ်သွားတာမထွက်တော့ဘူးမထွက်ရင်ကောင်းမလားဆိုတာဖြစ်သွားတာအဲ့လေးလည်းဖတ်ပါအဲ့ဒါဟုတ်သလားဗျာနိုင်မမတင်တာပြတာလေနိုင်မမတင်တာကိုအရှင်ဘုရားအနေနဲ့ဟုတ်မဟုတ်ကိုတူတူမေးတော့အရှင်ဘုရားပြန်ပြီးတော့ဟိုဥစ္စာပြောရဲဆိုတော့မဟုတ်လို့တပည့်တော်မဟုတ်ဖ ೇನೆ ဆွဆွဲလို့ဖြစ်မှာဆိုလို့ပေါ့ဗျာနိုင်မမဖုန်းတင်တာကမှန်냐ဘုန်းကြီးကရေးရတာအေးစာအုပ်ထဲကကော်ပီဆွဲထားတာမဟုတ်ဘူးလားဗျာဖဲစာအုပ်ထဲကလည်းမသိအဲအရှင်ဘုရားတချို့မှာဟိုစာတွေကဆွဲထားတာဒီအဲဟိုပြန်ပြီးတော့ကော်ပီပေ့စ်လုပ်တဲ့ခေါ်တာပေါ့အဲ့ဒါမျိုးလေးတွေးမိတယ်လို့ထင်ပါတယ်စာအချို့ဥမာဆိုပါစို့အဲဥပဒေဝိဘုတ်ကဥပဒေဘာကဝိမုတ်တိပုဂ္ဂိုလ်5ဦးဆိုတာစာအုပ်ထဲကကော်ပီပါဗျာ
အရှင်မြတ်ကြီးတာမဟုတ်ပါဘူးလားဒီပြောရဟုတ်လားအရှင်မြတ်ပြောရတာတွေကပြောမယ်ဆိုလို့ရှိရင်ဆောဆောကပြောတာဒီဘုန်းကြီးခဲ့တယ်ဆိုတဲ့အရာပေါ့နော်ဘုန်းကြီးဘွားဖြစ်စဉ်ရေးခဲ့တယ်ဘုန်းကြီးကျောင်းလေးတရားနဲ့ပတ်သက်ရေးခဲ့တယ်ဘုန်းကြီးဟောက်ပေါ့ဆောဆောကဟိုမြတ်စွာဘုရားဟောခဲ့တဲ့တရားတွေဒါရီကကျတော့နိတိတန်တော်ရောမှရေးတာမဟုတ်ဘူးလေဟုတ်တယ်မလားမဆောပြာဟောခဲ့တရားတွေရကြတော့ဘသူမဆိုဒီတရားတွေချပြရမယ်ချရရမှာမဟုတ်ဘူးလားတပည့်တော်ပြောတဲ့မိကုံးကိုအရှင်များလှည့်ပြီးဖြည်တာတပည့်တော်တော့ copy paste ဟာဟုတ်တယ်တပည့်တော်တော့ copy ပဲဘာကိုမရနိုင်တာမရနိုင်တာမသိနိုင်တာမသိနိုင်ဘူးလို့ပဲတပည့်တော်မြင်လို့နိုင်ဒါဘယ်ထက်ကဘယ်စာပိုက်ကတပည့်တော်အတိအကျပြောနိုင်မယ်အရှင်များစီကစကလုံးအမှန်နဲ့နှလုံးသားအမှန်ကိုကြားရင်တာပါမျက်တောင်ပုတ်ခတ်ပုတ်ခတ်ဖြစ်နေတဲ့အတိတဲ့မြတ်တောင်ငိမ့်နေတဲ့အတီးမျိုးတို့ကအာထုတ်ထားသူပါအရှင်မြတ်စိတ်ကိုလျှော့ချပြီးတော့တပည့်တော်နဲ့စကားပြောစီခြင်းပါလေအရှင်မြတ်စိတ်ကြီးအများကြီးလှုပ်ရှားနေပါလေဗျာတပည့်တော်ပြောတာမှားတယ်ဆိုရင်တပည့်တော်ဒီညာတထိုင်နဲ့အရှင်မြတ်ဆုံးမလို့ရတယ်ငါတရားတည်သူတရားကြော်သူဆိုရင်တပည့်တော်အရှင်မြတ်ဆုံးမပါတပည့်တော်အဆုံးမခံနိုင်ပါလေအဲဒေါသတော့မဖြစ်စေချင်ပါဘူးတပည့်တော်ကယူးယူးလေးပြောတာပါတပည့်တော်ဘွယ်ကအေကဓမ္မဆရာတော်ဘွယ်လည်းပြောပါအောင်ဗျာဟုတ်ပြီဆရာတော်ဥဝဏိတတက်တော်အဖြစ်35ဝါတော်ဆေဝါပဲရှိပါတယ်တပည့်တော်ဟာခီးသွားပုပ်ကူရှိပါတယ်အရှင်မြတ်ဒီတရားလာဆွေးနွေးတဲ့ယဟန်မှာဆိုတော့ဝါတော်အဖြစ်အရှင်မြတ်လည်းကြီးတယ်လို့တက်တော်အဖြစ်တပည့်တော်က59နှစ်ပါဗျာလူကျင်လုံးလုံးလာတဲ့ဆိုရတဲ့တိကျင်လုံးလုံးညှိပြရသည်ဆိုလိုပါဒါကြောင့်အရှင်မြတ်စိတ်ကိုအနည်းဆုံးအေးချမ်းအောင်ထားလိုက်အောင်အရှင်မချွေးလေးပြန်နေတယ်တောကပိဒီဝအရှင်မြတ်မှာရှိနေသေးတယ်ဗျာတပည့်တော်ဒါဟိုဣဇတ်တော်ဗိဒ္ဓတော်နှစ်ပါးလုံးအကဲခတ်နိုင်သူပါအကဲခတ်ပြီးပြောတော့မှားလေဆိုပြောခေါင်းညုံလေးနဲ့မရဘူးဗျာဟုတ်ရဲ့လားတပည့်ပြောတာတပည့်မချပါနဲ့ဗျာရှင်ပြောဟာပြောမယ်ဆိုရင်တရားလူကျင်လို့လာတာမဟုတ်ဘူးဖြစ်နေတယ်မဟုတ်ဘူးဗျာတရားလူကျင်တာဆိုတာအရှင်မင်းသိတဲ့တရားတွေလောကကိုလင်းသိကျင်တာပါဒါယူလေးပြောတာတပည့်တော်သိတာနဲ့မှားရင်လည်းသူကစင်ကျင်မယ်ပြင်မယ်ပေါ့ဗျာရှင်ပြောဘာသိလဲဆိုအရင်ပြောဦးလေတပည့်တော်ကတော့တဲ့တဲ့ပြောရင်ဘာမှမသိတော့လို့အခုသိနေတယ်ဆိုရဲဒူရီရဲ့အသိလေးလိုက်ပြီးတော့ညှိတာပါတပည့်တော်ဘာမှမသိတော့ဘူးဒါပေမဲ့တပည့်တော်လေ့လာပြီးမှအရှင်မြတ်စီကိုချင်းကတ်တာပါအရှင်မြတ်အဲလောကဝတ်ရှိသလိုတန်ခါဝတ်တည်းလည်းရှိတယ်ဗျာတပည့်တော်ရောက်လာပြီဆိုရင်အရှင်မြတ်တပည့်တော်ဝါကြီးတယ်အရှင်မြတ်တပည့်တော်အေဝပြူရမယ်ဟလာဟိုလိုအပ်တာလေးတွေရှိရပါဗျာဒါပေမဲ့အရှင်မြတ်တော်ကြောင်းလေးမှာဒီထဲမှာပဲသတင်းသုံးတာပဲပေါ့ဒီတည်းမှာပဲကျင်းတာပဲပေါ့ဒီမှာကောင်းပါလေဗျာအနေကျုံတာလည်းအလွန်မင်္ဂလာရှိပါတယ်တပည့်တော်ရှင်များကြီးသွားမယ်ဆိုတော့တပည့်တော်မိတ်ဆွေတွေပြောတယ်ရဟန္တာတွေ Facebook သုံးတာလို့တပည့်တော်မေးတယ်ဗျာအဲ့တော့ရှင်များဘယ်လိုပြောအောင်လဲရဟန္တာနတ်ပြည်တမတော်အရင်စဉ်းစားကြည့်ပေါ့ဖေဟာဟိုရဟန္တာရဲ့နတ်ပြည်တမတော်အဲ့လိုစဉ်းစားကြည့်ပေါ့တပည့်တော်စဉ်းစားရတဲ့အရှင်ဘုရားဘာကြောင့်ကိုင်းနေဆိုတော့လူတိတ်တဲ့ပြောလိုက်ပါဗျာတချို့ကတိတ်ဝေးပါတယ်အရှင်ဘုရားအကောင့်ထဲမှာဘာကြောင့်ရေးတယ်ဘာကြောင့်ရေးတယ်ဒါမျိုးလေးပြောပြရင်အများသူကလည်းဝမ်းသာအေးလေရှိမယ်လို့ထင်ပါတယ်ဗျာတပည့်တော်လာတာဝေးပါနောက်ကြောင့်မနေ့ကြီး၄နာရီတိုင်းထလာတာအဲတပည့်တော်တော့ရဟန္တာလို့အမိခံထားတဲ့ပုံကူမှာတိတ်ပြောရင်ဟိုပိဋကတ်ရှိမယ်နောက်ဆုံးတော့အဲ့လိုဝေယဝိစရရှိမယ်တပည့်တော်အဲ့လိုမျောလင်းပြီးတော့အနည်းဆုံးတော့လူတိမဲလို့ထင်တာဒီမှာကြောက်ဖြာတော့ပဲရှိတယ်ဟိုဘက်တောင်းတက်လိုက်ဒီဘက်တောင်းတက်လိုက်အဲ့လိုဂရုမာပဲတပည့်တော်ကြောက်ဖြာတော့လို့သိရလို့ဝမ်းသာပါတယ်ဖြာအမှန်တမ်းပြောတော့အရှင်ဘုရားဆရာတော်ကြီးကိုတပည့်တော်ကောင်းကောင်းယဉ်နီးပါတယ်အဲဒါပေမဲ့လည်းမတွေ့တာကြောက်ပြီးတော့တိမ်ကုန်းမှာပဲအများဆုံးရောက်ခဲ့တာဟုတ်မာဝိရဒနဲ့တိမ်ကုန်းတော့ရောက်ခဲ့ပါတယ်အဲ့လိုတရားမှာဟိုနေယူပြီးတည်လို့တော့မရအောင်ဒါတဖြည်းဖြည်းနဲ့လေ့လာအောင်ဒီတိုင်းတော့ချက်ချင်းအရိယာဖြစ်တော့တရားဟောပြီးပါဒါ ਈ တည်တော့တရားဟောပြီးပါအဲတော့အဲဖရာတော့ဆွမ်းနိုင်ဆွမ်းနိုင်မှာပေါ့လေအဲဘုန်းကြီးတော့မဆွမ်းနိုင်ဘူးပေါ့တရားနဲ့ပတ်သက်ဖြည်းဖြည်းချင်းစုဆောင်ရတယ်အသိပညာရတယ်ဖြည်းဖြည်းချင်းမြင်ဉာဏ်ရတယ်ဖြည်းဖြည်းချင်းစိတ်ကပ်ပါတယ်ဖြည်းဖြည်းချင်းစိတ်ပူပါတကယ်လို့ချင်းလို့တော့ဒီတိုင်းတော့အခုချက်ချင်းအကုန်လုံးသိချင်တယ်အကုန်လုံးအပြည့်မယ်ဆို
ဟိုဖျားတော့စွမ်းနိုင်စွမ်းနိုင်မှာပေါ့ဘုန်းကြီးတော့မစွမ်းနိုင်အဲကြောင့်ဖြည်းဖြည်းချင်းဘယ်တရားပါရှိဘယ်တရားပါရှိဘယ်လိုမျိုးလုပ်ဟိုအရှင်မြားတပိတော့မိလာလေးတွေကိုအရှင်မြားဖြီတော့လည်းတဲရဲမဖြီတော့တပိတော့လည်းအာနာလေခင်ဗျာဘာလို့ဆိုတော့တပိတော့ဓာတ်ရိုက်အဲနားလည်နိုင်လောက်တဲ့ပုံကူလို့ထင်တယ်လို့အရှင်မြားငယ်လက်ကြီးဓမ္မဆရာလည်းမတက်ခဲ့ဘူးအဲကိုကိုလည်းတောင်ပြန်ဖြစ်နေတော့တပိတော့ဘလူးဆက်ပြီးအရှင်မြားဆရာတရားတော်နားမလဲဆိုတော့အရှင်မြားစောက်ကိုအဲအရှင်မြားရေးရောက်ဆိုင်လေးပြီးတော့ဖတ်ခဲ့ပါလေအဲအများကြီးမဟုတ်တော့နည်းနည်းလေးဖတ်ခဲ့လို့သိချင်တာပါဒါကြောင့်ရန်နာဖြစ်တဲ့ရက်နဲ့နေ့ကိုအမှတ်မိလားဗျာပြောပြီးသားရေဘုံတရားနဲ့ပတ်သက်ပြန်မင်းလာဒါနဲ့ပတ်သက်ရင်ဖြစ်ခြင်းအခုတပည့်တော်မင်းလာတရားနဲ့မပတ်သက်ဘူးလားဗျာတရားနဲ့မပတ်သက်ဘူးအဲ့ဆိုသောတာပန်တရားကအနာဂတ်ဖြစ်ကြောင်းလေးပြောပါဗျာသောတာပန်ဒိဋ္ဌိပြုံးမှရအောင်အဲ့ဒါတစ်ဆက်တည်းဖြစ်တာလားတစ်ခုစီဖြစ်တာလားအရှင်ဘုရားကဘယ်လိုခံစားခဲ့ရလဲတရားနဲ့ပတ်သက်ပြီးဟိုမေးဖို့လိုနေတယ်။ဒီမှာအခုခံစားခဲ့ရတယ်ဘယ်လိုရောက်နေလဲဆိုတော့ဒါတွေကတော့ဟိုဖြေဖို့အချိန်မဟုတ်သေးဘူး။ဒီမှာဖြေဖို့အချိန်ခါမကြသေးဘူး။ဘယ်အချိန်ကြမှာကြမှာလဲခင်ဗျာ။ဘာကြောင့်တော့အချိန်ခါနဲ့ကွဲသွားလဲခင်ဗျာ။ပြောပြရရင်ဒီအဲ့လိုမျိုးဒီဟိုပြင်မယ်လို့တရားနဲ့ပတ်သက်ပြီးအမေးပါ။ကျန်နေဟာနေပတ်သက်ဟုတ်ရှင်များပြောချင်တာပြောပါဗျာတပည့်တော်ကမင်းတပည့်တော်မင်းတို့ဆရာကြတဲ့ဆရာတော်ကမဖြေဘူးအဲတပည့်တော်တရားနဲ့ပတ်သက်တာဆိုတော့တပည့်တော်ပြောတာရှင်းရှင်းလေးပါတနိုင်ငံလုံးမှာအဲပုဂ္ဂိုလ်ဓူးတွေကိုတွေ့ရတယ်အဲတပည့်တော် Facebook မှာတွေ့လိုက်တဲ့အကြောင်းတရားတစ်ခုကတော့ဟိုမဟာဗောဓိမံဆရာတော်ဘုရားကြီးကယန္နာလို့မကြွညာဘူးတဲ့အဲ့မှာတော့လူတွေပြည့်လို့တဲ့ယန္နာကြွညာတဲ့ကိုရစီကြတော့မသွားကြဘူးလားဆိုမှဩဟုတ်တာပဲဆိုပြီးတပည့်တော်ကအဲရှင်များရဲ့ post လေးနဲ့တင်လိုက်တော့ဖတ်ထားတော့ဒါကမှယန္နာဆိုတာဆိုပြီးယန္နာလိုဝင်ခံလာဝင်ခံပါတယ်လို့ပြောလို့တပည့်တော်လာတာအခုတော့အရှင်မင်းနဲ့စကားပြောရတဲ့အခါမှာအဲတရားစကားပြောပါဆိုလို့တရားစကားပြောတာကိုအဲစုံစမ်းလို့အောင်းမိတော်ပြီလားအာနာတယ်ခင်ဗျာပြည့်စုံတဲ့တပည့်တော်တရားကိုသိကျင်တာပါပြောပြပါအရှင်မင်းပြောတာပဲနားပါမယ်ကာမန္တယောဇဉ်ရူပတန်ယောဇဉ်အရူပတန်ယောဇဉ်တွေကိုလေ့လာပါအဲ့လိုလေ့လာလို့ရှင်ဘုန်းကြီးပြောတဲ့ဥပဒေကဘုန်းကြီးတို့တရားကြီးတည်လာနေတယ်။အဲဘယ်လိုလွတ်မြောက်လဲဆိုတော့အဓိကကာမတန်ရောစေမပေးရသေးဘူးနဲ့ဟိုဘုဘအရဘာလို့မပေးနိုင်။တရမန္တရာကံမှာအဲ့ဒါကြီးပါလားဗျာ။တရာကံကလည်းကာမတန်ရောစေပေးရတယ်။သောတာကံကလည်းဒိဋ္ဌိကိုပေးရတယ်။ဒိဋ္ဌိပေးနေရမှာရောက်မယ်လို့ရှင်။လောကမှာသူတော်ကောင်းတွေအောင်ရှိကြတယ်ဒိဋ္ဌိမပြုတ်တဲ့သူတော်ကောင်းတွေရှိဒီပုဂ္ဂိုလ်တွေအောင်ကာမဂုဏ်အရင်နေကြတဲ့ပုဂ္ဂိုလ်ရှိအဲ့ဒါဟိုကာမမပေးဘဲနဲ့ဒိဋ္ဌိလောက်ဝယ်ပေးလို့ဟိုဒီလိုမျိုးတော့လုပ်လို့မရဘူးလေနော်အဲ့ကြောင့်ဒိဋ္ဌိပေးတဲ့နေရာမှာကာမဂုဏ်တွေကိုအရင်ကိုနားလည်တက်ကျွမ်းနဲ့သောတာပန်ရှိကြတယ်အဲ့ကြောင့်ဟိုဒီဟာနဲ့ပတ်သက်ပြီးလေအဲသောတာပန်ကဒိဋ္ဌိပေးလားဆိုရင်ဒိဋ္ဌိပေးတယ်လို့ပဲပြောရမယ်ကာမဂုဏ်တွေပေးလားဆိုလို့ရှိရင်လေသူစွမ်းတော့ပေးတယ်ပေါ့လေတကယ်အကျိုးမဲ့ပေးတော့အနာဂတ်ထိပေါ့အနာဂတ်ကိုယ်တိုင်တွေးထားလားစာအုပ်ထဲကစကားရည်လားဗျာအရှင်ဗျာချိန်ညှိလို့ရမယ်ထင်ပါတယ်အခုချိန်ညှိတာတပြည့်တော့အနေနဲ့ညှိမရလို့ဆရာတော်တို့တော့မေးလားအရှင်ဗျာဘာလို့ဆိုစောစောအရှင်ဗျာပြောတယ်ဒီမှာတပြည့်တော့ကပြီးတော့မှာတို့ဝင်းကြီးကိုလိုက်ခဲ့တယ်အရှင်ဗျာတပြည့်တော့ဘယ်အစင်းတွေဘယ်အစင်းတွေမတက်ခဲ့ဘူးလို့ပြောတယ်စာမတက်ခဲ့ဘူးဆိုတဲ့ပုံစံမျိုးရည်ရွယ်လိုက်ရည်ရွယ်လိုက်တဲ့ပုဂ္ဂိုလ်ကစာရရလာလို့ပြန်မေးတဲ့အခါကျတော့ဘယ်လိုဖြစ်ရမလဲဒီလိုဖြစ်ရအောင်ဒါယူလေးပဲတပြီးတော့ပြောတာပါဟိုအခုလူကိုအရှင်မြတ်စီကကြားတာတော့တိတိကျကျပြက်ပြက်သားသားကြားချင်ပါလေဗျာမြန်မာနိုင်ငံမှာတကယ်ကိုငတ်မော့ခေါင်းမနေတဲ့အရိယသစ္စာတွေဟာတတ္တဝအနန္တကိုကင်းနိုင်မယ်လို့ပြီးတော့ယုံကြည်ပါတယ်ကိုယ်ရင်လည်းကြိုးစားအားထုတ်နေသလိုအားထုတ်နေတဲ့စိတ်နဲ့မိတာတက်စိတ်ခေါ်ရလဲမဟုတ်ပါဘူးနှစ်ရန်လိုရလဲမဟုတ်ပါဘူးဘာဖြစ်လို့လဲဆိုတော့ငါတိပြီသူမတိသူတိငါတိမှမရှိတာပုဂ္ဂိုလ်တ attva ကင်းတဲ့ဓမ္မကိုရတဲ့ပုဂ္ဂိုလ်တွေဟာအဲယဉ်နီးရမယ်ကျွမ်းဝင်ရမယ်တန်ခါတစ်ပါးနဲ့တစ်ပါးမှာတန်ခါဝတ္တိရှိတယ်ဓမ္မဝတ္တိရှိတယ်လောကဝတ္တိရှိပါလေခင်ဗျာ
that young wish him out with a cool look away ya, and be thy pretty than thy as a guy in meeting, said they, and I'm not even. အဲ့တော့ကျွန်တော်တန်ခါဝတ်ကိုတတိထားပြီးဖြစ်ချင်ပါတယ်တလူမျိုးပါအဲ့တော့တန်ခါဝတ်ကိုရှင်းသမျှတန်ခါရအောင်ပြုချင်ရပါမယ်ဆိုပြီးတော့အဲ့လိုမျိုးတစ်ထစ်ချမှတ်တာလို့မြင်ရတယ်တန်ခါဝတ်ကိုတတိထားပြီးဖြစ်ချင်ပါတယ်တလူမျိုးပါအဲ့တော့တန်ခါဝတ်ကိုရှင်းသမျှတန်ခါရအောင်ပြုချင်ရပါမယ်ဆိုပြီးတော့အဲ့လိုမျိုးတစ်ထစ်ချမှတ်တာလို့မြင်ရတယ်တန်ခါဝတ်ကိုတတိထားပြီးဖြစ်ချ